มีบ่าวกว่าเฮ้เนาะอากูอย่ามะล่ะสุบิยอกๆนี่เดี๋ยวอยู่ท่ามีบาเลยอากูจินเนี่ยตูริอกลงชิอ่ะไอ้หมอคอตินท้าจินเลยป้อเลยชิโลติสามีเสียจันเลยจิมาสับบิไม่ป้องไหนเนาะอ่าเนี่ยแหละกว่าตูรู้บาดูอากูจินเนี่ยบ่าวกว่างาไส้กูม่วนซ่าละชิเปียวไลน์อะต้ายจีเว้ยเนาะชิเนี่ยแหละสับบิเปียวซ่าพาเจ้ามาไม่ใช่อะจ่าละอะคูจันจิมาไอ้หมอซินเมนี่โหยป่ะไอ้โดป่ะโดป่ะกูจินจ่าบ่าวเนี่ยแหละไส้กูเฮ้มาซวยหน่อยจิมาดีกว่ากว่าพี่มิ้นมาซินจินนี่แหละธรรมดาหรอกว่าแต่แม้ခုကတော့မောင်းနေပြီကွာမနေ့ကမှဆင်းပါပြီနော်အရင်တခါတော့လည်းရှစ်စိတ်မချလို့ပါမနေ့မှဆင်းဆိုပြီးတော့ကျမတညအိတ်လိုက်တာလေမနေ့ကျတော့မဆင်းကျင်တော့ဒီတခါတော့တစ်ခါပဲရမယ်နှစ်ခါမရကြခုချက်ချင်းဆင်းပါဖဲ့မင်းကအမီပါဦးကွာဝါဝါကွာโอ้แม่มาไม่สิรอเม็ดยีหลงเปี่ยวบีชัดแต่ดุชัดซาเซียนมาบีหึกุยงะลิเมียแหละกว่าแล่นท่าล่ะนี่ซะมองเบี้ยบลูปอกพี่รอมันลี่บาลูตัดล่ะเปียวซะมองแม่มาคูลาดาเปียแม่มาคูลาดานี่ซะမင်းလိုဂလီဂချီနောက်ကိုလိုက်တဲ့မိမချီးသေးတာအထင်သေးပါနဲ့ခင်ဗျာအေးဖဲမောင်းမိမမိမရဲ့ခေါ်လာမယ်ချီလေးဝင်လာခဲ့လေအေးမင်းလာပါအေးမင်းလာပါထိုင်ထိုင်ညီမလေးချီလေးဒါခုကဘာလဲကိုစော်ကြီးလေဟုတ်ကဲ့ခင်ဗျာဝင်လာပါအေးဒီကရဝင်လာပါนี่เหรอมันน่ะเลยว่ะออกมาเนี่ยชิเสียมินุโคล่ะแล้วเดี๋ยวดิเบ้มาอุบกูเนี่ยอ๋ออุบกูเนี่ยไม่ป่าวดิอยู่เบ้โคล่ะอ๋อแล้วมากูจะไปไล่มันเลยกูอ่ะเอ้ยหุล่ะทีนี้กูเนี่ยเดี๋ยวจะแช่เปียวเนี่ยอม่าไปทอดดูกูปุ้งแหนไหนบ่วะแม่มาไอ้พวกซิ้นตัวดิหึปุ้งแหนไหนบ่อ่ะสุกูเนี่ยแท้จองแย่ไปมาล่ะกูรู้เลยเนี่ยอ่ะเนาะยันขึ้นไล่เปลี่ยนขึ้นไล่အမလည်းအင်မောဆင်းလိုက်အင်မောပြန်တက်လိုက်နဲ့ဟုတ်နေရပဲအော်ဒါနဲ့ကျွန်တော်ဖိုင်းနာနေရကြပြီလေအိမ်နဲ့တက်ရှင်တော့ကြည့်လိကိုနေဘလတ်ဆိုင်ထားနော်ဟုတ်ကဲ့တက်တော့ညီမလေးအတက်ကဘယ်လောက်ရှိ19နှစ်ပါပို့ဟော19နှစ်ပဲရှိသေးရလားဟုတ်နေသေးတာဟောအလင်းတော့ရပါပဲလားဟုတ်ကဲ့ဟွန်းဒီရယ်ဆိုတော့လေကောင်းတာပေါ့ကိုကြတော့လူနေနေရတော့ဖေကတော့မရှိတော့အမေနဲ့နေတာဟောတားမိမြောက်တယ်ပြောပါဟုတ်ကဲ့ဟောတက်ကငငယ်လေးနဲ့သမီးလေးယောက်ျားနောက်လိုက်သွားတော့ခုချိန်သူခမရဒုက္ခတွေများပြီဘိုးချင်းဘိုးနေမှာညီမလေးမတက်တာလို့ခိုးရလိုက်လာတော့အမေအဲ့လိုမပြည့်စုံချင်ပါဘူးကိုကြီးဟာဟောမဟုတ်ပါဘူးအကိုကြီးစကားတော့လွဲသွားတယ်သူရဲ့ငိုဝဲငိုနေငိုဝဲကိုပြောတာမနာပါဘူးကိုကြီးညီမကမာတာကိုကြီးမဟုတ်ဘူးညီမလေးဟာဟုတ်ဟုတ်အကိုကြီးစကားပြောလွဲတာပါကွာဘူပါနဲ့တော့ဘူကြောင့်ဘူပါနဲ့ကောဇာမြို့ဟာရှင်ရကျမအိမ်မဆင်းသွားတာတော့တပတ်မသိသေးဘူးရှင်ကောင်ကအိမ်မခေါ်တင်ထားပြီပေါ့အော်ငါခေါ်တင်တာမဟုတ်ဘူးခွေးရတော့လိုက်တာကသူကဟုတ်ပါဟုတ်ပါ哦ညီကသူများလင်ကိုနေကင်းကြောင်တော်ကြီးကြောင်တော်လိုက်ခွေးရလိုက်ပြီပေါ့ဟဟလာဟာကြောင်တိရဟာလေလေတာနင်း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 လေတော့ခေါ်လာရပြီပါအသေးစက်လေးပြအူပါမီယာသူကြီးရတာလို့အမမအချင်းလောက်တော့လို့ပါကိုလေးဟာအကိုရဲ့ရှင်းမပြဘူးလားဗျာဩငါရှင်းပြရင်မရဘူးမိမလက်ရှင်ကြတာဟုတ်ပါကမပြဘူးဟာလေအမအချင်း
င်တော့လေပါညီမလေးရေတတောင်းမှမှာလေတောင်းမှရုံနဲ့ပြီးမလားမရေအချက်နေလေကွအခုလုံးလည်းပြေကွကိုအင်းကြီးပဲပြေလာလိုင်းတခြားဘာတွေပြေသွားသေးလဲအင်းကြီးပဲပြေဟုတ်တော့ပြေပြေလာမလေးအမအဲ့ရှိလေးနဲ့ပြန်လျှောက်ပေးမယ်နော်ညီမလေးအဲ့ရှိနေသူအောင်လို့ပြေပြေလာဖို့မဟုတ်တော့မရေဒါပဲမင်းကလေဟိုမင်းကလေပြေဝေးလိုက်ดิအေးဟုတ်တယ်အမကလေယူဝေးသွားလိုက်နော်ညီမလေးနော်ညာရေတော့မွေးချင်ပါဘူးမယ်စိုက်ခြင်းနဲ့ထူတာလည်းမဟုတ်ဘဲနဲ့အမလည်းဗျာလုံးလိုက်ရွှေ့ကြည့်ပဲဩမင်းကလေဒေါသမထွက်ပါနဲ့ကွာညီမလေးကလေမငူတော့နဲ့နော်ဟောဒီလိုလို့ခမင်းမမင်းဝယ်နေကြ62လက်100ကို110လက်ကြဘူပဲဖက်ရှင်ဆိုင်မှာသူ့ရဲ့ရှင်းစင်းလေးတွေအတွက်မင်္ဂလာဦးလက်ဖွဲ့အနေနဲ့ဖနက်ကနေတဆင်းသာအဲကူပဲဖက်ရှင်ဆိုင်မှာဝယ်ပြီးလိုက်တကယ်လားကူမီတကယ်ပေါ့ပါရှင်ကသူ့အတွက်တဆင်းသာလုံးအောင်ဝယ်ပေးမယ်အာမင်းကလေဒီဆော့နေပါလေဆိုဒီမှာမင်းကိုလေတဆင်းသာငါဝယ်ပေးမယ်နော်ခွကျွန်တော်လာရင်ဟောအိုက်ဆန်ဒီသမီးတီးတက်မရောက်တာသူ့မကောင်းမင်းဟေးမောဆိုင်ရလေကြည့်ရဲ့ဟိုလေအဲ့လိုပဲကြာတာလားဟုတ်တယ်လေညီမလေးဘာဖြစ်လို့လဲဆက်ဆရာကြီးမရဲ့အော်ပွင့်လင်းမြင်တာလေခင်ရောက်နေပါညီမလေးချက်ဆရာမဟုတ်တော့ပါလားဆိုင်တွင်းတော့ဝင်ကြည့်အောင်ခုကတော့ခုခင်ကလိုင်းပေါ်မှာဘာမှရှာမရဘူးအောင်မေဟဲ့ဒီမှာလာပြီးတော့လုပ်ငန်းပြောင်းထားတာကိုအော်မင်းသူမင်းလိုင်းမကောင်းလို့ဝိုင်းလဲနေတာပါကွာသူ့လုပ်ငန်းနဲ့ဘာမှမဆိုင်ပါဘူးဆိုင်မလားလို့ဟဲ့ဒါသွားမယ်မင်္ဂလာပါရှင်။ဒီကေဖက်ရှင်မှာကျေးဇူးပါတယ်။ဟုတ်ကဲ့။မင်္ဂလာပါညီမလေး။ပတ်စံရှိလို့ကတော့ဝေချင်းစရာကြီးကြီး။ဟုတ်ပါအလားကြီးမင်းနော်။အေးမင်းမ။ဒီဖိုင်နယ်လေးမင်းဘောင်းမရှိလေးနဲ့ဆိုအရင်လာမှာကွာမင်းဝယ်လိုက်ပါလား။ဟုတ်ပါပြီရှင်။ဝယ်တော့ပါဦး။ဒီတစ်ခါကမှကျွန်မဝယ်ထားတာအိမ်မစီးတော့မစီးရသေးဘူး။ဟော။မင်းဝစ်စီချင်လို့ပါမိမရာရှင်ကျမကိုလာဖားမနေနဲ့เนาะရှင်တိတ်ကြည်သေးတာမဟုတ်အဲ့တော့ဒီနေ့ညကျမနဲ့လာမင်းနဲ့ဒါပဲဟိုလေအတွင်းငံလေးပြပေးပါလားရှင်အော်အမဟုတ်လေဟိုအတွင်းငံဝယ်ချင်လို့အတွင်းငံဘယ်နားမှာရှိလဲလို့မေးတာဟောအမျိုးသားဝယ်အတွင်းငံတော့မရဘူးရှင်ဟောမဟုတ်ဘူးလေအကိုဝယ်မှာမဟုတ်ဘူးဟိုအကိုမိမဝယ်မှာဟုတ်အမျိုးသမီးအတွင်းငံဆိုတော့အပေါ်မှာရှိရဲ့ရှင်ဟုတ်ရန်ရှင်းပါ Okay ဟုတ်လားတက်ခဲ့ပါရှင်။ငါလေးဈေးကြီးဆုံးအတွင်းငံလေးပြမယ်။အတွင်းငံပြမှာမင်းရအောင်။ဟောမပြဲလက်လက်ခါရအောင်ယူထားလိုက်။ဟုတ်တယ်တဲ့။ကြည့်ပေးရကြိုက်ရရောကြည့်လိုက်။ကိုရွေးပြီ။ညာလေးလိုက်နော်။အင်းလိုက်လိုက်စားလေးနဲ့။လာကိုဝစ်ပေးမယ်။ဟုတ်ပြီစီရနော်။ချစ်ဖနက်လေးယူလေး။ဟာအာနာကြိုက်ကိုရလေ။ဟာဘာအာနာကြိုက်လို့လဲ။ဝယ်ပေးမဲ့သူရှိတော့ယူတာယူအစူတာလေးလာယူယူလာဟောကူကဲဆက်ကျူရတီလောက်ရတာစိတ်ဝင်စားတဲ့နယ်တွေ့တယ်နော်မျိုးသမီးဆက်ကျူရတီပစ္စည်းတွေကြီးပဲရောင်းဆက်ကျူရတီဒါမှရိုးရိုးဆက်ကျူရတီမဟုတ်လားဘူးရှင်တော့နှာဖူးဆက်ကျူရတီပဲနေမှာအဲ့ဗနက်တော့မင်းတို့အကြိုက်တော့တွေ့ခဲ့လားတွေ့ပါလေတွေ့ပါလေအေးဟုတ်ကျန်တာတော့ဝယ်ပြီးသွားပြီဘုရားဆရာမွေးရတယ်ဩဝယ်လိကြည့်လျာဆိုညီမလေးကစိုက်ဘယ်လောက်လဲစိုက်ကစိုက်ကဩဟိုသူ့ဆိုင်ကျွန်တော်သိတယ်ဟမ်เออโหดดีไซน์ดีไซน์ดีไซน์ไปโอ้อะไรไม่ชอบหูบาเด้ฮะนี่ไซก็แค่ไซหลอกบาเว้ยนี่บางชื่อตุ๊ไซก็บ่รู้ได้ยาแหละอ๋องี้ไอ้มาตุ๊เซจูเรตี้ดิซวยชวนว่ามีไหล่ตาดิคว่ะอีซอลาเว้ยเด้อบาเว้ยหลูๆกูเก้มาย้ายชาหลูยะตะหลูအမျိုးသမီးတွေအတွက်ဖက်ရှင်နဲ့ပတ်သက်တာဆိုရင်တော့ဘာပဲလို့လို့62လမ်း100ကို110လမ်းကြာကုကဲဖက်ရှင်ဆိုင်မှာအဆုံရှိရယ်နော်